ဒီလူလူကိုလုံးဝလည်းသူတို့ရဲ့ဆေးအာဏာရှင်အလိုမရှိဆိုတဲ့စန္ဒကိုထုတ်ဖော်ပြဖို့အတွက်ငြင်းချမ်းစွာနဲ့ကျွန်တော်တို့စန္ဒပြခဲ့တာအဲ့တော့ဒီမိုကရေစီဒီနွေဦးတော်နိုင်စတာပိုင်းမှာဒီပန်းပေါင်းစုဝေခဲ့တဲ့အချက်ပေါ့ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ဗာတွေ့ရတယ်ဆိုတော့မတရားကျွန်တော်တို့အလိုမင်းအင်အားသုံးပြီးတော့ဖြိုခွင်းမှုတွေရှိလာပါတယ်အဲ့တော့ဒီလူလူတွေကကိုယ့်
ဒီလိုမျိုးတည်ဆုံးမှုတွေပြင်နှိမ့်ဆက်ညှဉ်းပန်းမှုတွေကလည်းအသက်သေစေတဲ့အထိဖြစ်လာတယ်လို့ဆိုပါတယ်။နောက်တစ်ပုံစံကတော့နှိမ့်ဆက်ညှဉ်းပန်းမှု။နှိမ့်ဆက်ညှဉ်းပန်းမှုကဘယ်လိုကာလမှာမှလုံဆောင်လို့မရဘူး။နှိမ့်ဆက်ညှဉ်းပန်းမှုဟာလူသားမဆန်သောနော်ဆက်ဆံမှုဖြစ်တယ်ဆိုရဲစံချိန်ဆက်ညှဉ်းနေရှိထားပါတယ်။အဲဒါနှိမ့်ဆက်ညှဉ်းပန်းမှုဒါစီဘူအတွက်လုံဆောင်န
ကျွန်တော်တို့စစ်ကြောရေးစခန်းတွေမှာအများကြီးတုံ့ပြန်တွေ့ရတယ်။နောက်ခုနကတော့ဒီကံစာမလို့ပြောသွားသလိုပဲဖမ်းဆီးခံရတဲ့တက်ကြွသူမျိုးသမီးတွေကတာမန်နှိမ့်ဆက်တာမကဘဲနဲ့အမျိုးသမီးတွေလိမ်ပိုင်းဆိုင်ရာအိမ်ကြီးတိတ်ခါထိပါလောက်တဲ့ပုံစံမျိုးဆက်ဆံမှုမျိုးပြောဆိုမှုနှိမ့်ဆက်မှုတွေဖြစ်တယ်ဆိုရဲ့အချက်လက်တွေကျွန်တော်တို့အများကြီးရထားပြီးပါတယ်။ဒါကအမျိုးသမီးကိစ္စတွေပါ။
Now, some people are for wing out of general 88, down my parade, to not the bubbles not go so more like solution. Then, I mean, not to Nima, be so to Sue Foundation at Sia Solushi, not to Nima, Mammy Love Books and Unit, Jokia Simia, Yoshila, Dio Gigi Archimaro, torture to death to Kore, Matia, Nisset, Imagine, Sure Yari Chipa. Daria, Tonoto was to the Susu Wachilavi. Now by Maro Tonoru, Lambo Masana Dara to be Macabene, CGM Lumine to be not a Piloshi, Suyago, Uchidi, celebrate Tonan Nide, to Rego, Timat, Habio, Losama. Many at Pongitabo to Repa, Tonoru D. CDM look at Jamsia Matiago, Emala Pandore, Siamma, letting a Pandore, that meant Siamma, the letting a Pandore down, three children in a loose of water. Dalabalas of 2 years, Jungi Muye, 2 years, Yay Muye, say Anashis and Nico, do not get a damn chipper. The map below what you did, you know, let them fancy movie job. CDM win any law, Sia Siamari, she needing, Sia Winnie Golunga. The child Lujumiao, 20 days shall be added. Dina binary mass account seat, looking to home in Murina, but that be what the new Giganga she carried a teller dwee, a tinny rina, but that be all that cool of me set to worry. Never got Piambido, the yare in on it, don't land it, Minta Lumu, the look Lumu, never got the inny Ludita, Mother Lucia. Let's ask him, Muda, Media in Atom Rotapia Mutilare, you don't get trepidation, Bido, a yinia to Kayamiare, de Darima. IDB ပြီးပုံအောင်ရအောင်နောက်တစ်ခုအစိုးရတို့ဒီလိုမျိုးစစ်ပွဲရဲ့တံခါးရတာကတော့တိုင်းရင်းသားဒေတာတွေသူပြဒီစစ်တပ်ကိုပြန်ပြီးတော့စစ်အင်အားနဲ့ပြန်လဲပြီးတော့တွန်းလှန်နေတဲ့ကချင်နဲ့ကရင်ဒေတာအခုဆိုရင်ကရင်ဒေတာတွေမှာမတရားအင်အားသုံးပြီးတော့ဖြိုခွင်းမှုတွေလေးချောင်းနဲ့တိုက်ခိုက်မှုတွေဖြစ်တဲ့အတွက်ကြောင့်မလို့ငကူအမှပြည်တွင်းစစ်ရဲ့တံကိုရေးရဲ့ဆက်ဆက်ခံစားရတဲ့တိုင်းရင်း
ဒီကာလမှာလုံခြုံမှုမရှိဘဲနဲ့နေထိုင်နေရခြင်းကကျွန်တော်တို့ပြောမယ်ဆိုရင်နောက်တစ်ချက်တက်လာဖြစ်ပါဘူး။ဘာကြောင့်အခြေခံဥပဒေ2018ခုနှစ်အာဏာသိမ်းပြီးရက်တရာကျော်လာတဲ့အထိစစ်ကောင်စီတပ်ဘက်ကတော့ရက်ဆက်ကျဉ်းချုပ်မှုတွေကိုဖြေလျှော့ပေးမဲ့အခြေအနေမျိုးမတွေ့ရဘူးလို့ လူခွင့်ရေးဆိုင်ရာကုလသမဂ္ဂအဖွဲ့ဖြစ်တဲ့ UNOCHA, UNOCHA ကမေလတိုင်းမှာထုတ်ပြန်ထားပါတယ်။စစ်တပ်ကအာဏာကိုချုပ်ကိုင်နိုင်ဖို့အတွက်နှီးမျိုးစုံနဲ့စစ်အာဏာရှင်စနစ်ဆန့်ကျင်နေတဲ့ပြည်သူတွေကိုရရက်ဆက်ဆက်ဖြိုခွင်းသလိုအကြမ်းမဖက်အာဏာပီဆိုင်ရေးမှာပါဝင်ကြတဲ့ CDM သမားတွေကိုလည်းဖမ်းဆီးတာအလောက်ကနေဖြုတ်ပစ်တာတွေလုပ်နေပေမဲ့စစ်ကောင်စီရဲ့ရည်ရွယ်ချက်
be NUG yet, doing G to Ugale, a coolum you set your barry. But the other pian fancy thinking, I had a little mirror of Bob, sixteen million yard and let no option a jump at him, lay my sign a jump at him, then hands off, then you are not the pissy and gang at him, two rows hang that dog up. A long time at that point when you're out, and you're to meet the Ubi, go and get out of TKA, don't TKA body. Now that time jars at the Korean Malay, but they are fancy can hire it. အမျိုးသမီးငယ်တအူးကိုစစ်ဆေးရနေရာမှာရမရင်ပြုတ်ခြင်းရဲ့ပြီးတော့မှာအချင်းအရမြောက်ကပြခေါ်ပြထိုင်းခြင်းလို့ဖြစ်ကြောင်းကိုလည်းဒါသိရှိခဲ့ရပါတယ်2014ခုနှစ်ဖေဖော်ဝါရီလတရက်နေ့အာနာသိမ့်ဒီချိန်ကနေစပြီးတော့မှာစစ်အုပ်စုကနေပြီးနိုင်ငံခေါင်းဆောင်များကိုမတရားဖမ်းဆီးခဲ့ပြီးတော့နိုင်ငံတော်အာနာကိုသိမ့်ယူချိန်မှာစပြီးစစ်အုပ်စုကတည်တူလူလူအပေါ်ကိုညှဉ်းပန်းနှိပ်စက်ခြင်းတပ
ဆိုတော့အစာအနာပြောက်သွားသူများတွေမှာအချို့ကအသက်သေးဆုံးသွားနိုင်သူများရှိနိုင်တယ်လို့အချို့မှလည်းအကျဉ်းထောင်များစစ်ကြောရေးစခန်းများတွေလည်းရှိနေနိုင်ပါတယ်။ဟန်စီခံထားရတဲ့သူတွေအနေနဲ့လည်းဥပဒေကိုစားပြုသူမရှိရှင်းနေရတယ်လည်းဆုံးတွေ့စကားပြောခွင့်မရဥပဒေအကာအကွယ်ပေးတာမျိုးတွေလည်းမရှိသလို ပြထန်းထားတဲ့ဥပဒေတွေကလည်းစစ်ကောင်စီရဲ့လက်ထဲမှာပဲရှိနေတယ်လို့ဆိုကြပါတယ်။ဟိုတို့ပြောက်ဆုံးနေရာဝင်များရှိနေရခြင်းမှာအာဏာသိမ်းရှိသူအုပ်စုကပြည်သူလူထုများကဖန်စီပြီးနောက်မြည်တိနေရာတွင်ထိမ့်သိမ်းထားသူကိုမဖော်ပြခြင်းရှင်းနေနှင့်တွေးဆုံခွင့်မပြုခြင်းသက်ဆိုင်ရာမိသားစုထံအကြောင်းကြားမှုမရှိခြင်းတို့ကြောင့်အဓိကဖြစ်ပါတယ်။ အချို့ဖန်စီခံများမှာကာလကာမြင့်စွာအဆက်အသွယ်မရပဲဒရင်အစနာပြောက်ဆုံးတွေကအချင်းထောင်မှာပြန်လည်လွတ်မြောက်လာသူတို့ရဲ့ဒရင်ပေးမှုကြောင့်တော့၎င်းဖန်စီခံရရသူများ၏တင်နေရာကိုသိရှိကြရပါတယ်။အချို့မှာရှိနေများအချင်းထောင်တွင်တို့အစားတောက်တွင်ဖြင့်ရာသီမိသားစုများဥပဒေပိုင်းဆိုင်ရာအခွင့်အရေးပေးနေသည့်အဖွဲ့များ၏အတိပေးမှုကြောင့်သာထိုသူတို့၏သိရှိရနေရာကိုသိရှိရပါတယ်။ ဆိုတော့ကျမတို့နိုင်ငံမှာအခုချိန်ဆိုရင်အာဏာသိမ်းလာတာညပေါင်း100ကျော်ရှိသွားပါပြီ။ဆိုတော့အဲ့ရပေါင်းတရာကျော်အသွင်းမှာကျမတို့လူပေါင်း100ရှေ့ရာကျော်ကျမတို့ကြဆုံခဲ့ရပါတယ်။အဲ့လိုပဲလူပေါင်း900ကျော်ဖမ်းဆီးခံခဲ့ရပါတယ်။လူပေါင်း400ကျော်ကျမလူပေါင်း900ကျော်ဖမ်းဆီးခံခဲ့ရတယ်။လူပေါင်း400ကျော်ဖမ်းဆီးချုပ်နှောင်ခံထားရတယ်လို့ပဲလူပေါင်း1000ကျော်ကျမတို့ဖမ်းဝရမ်းထုတ်ခံထားရ
ကျွန်တော်တို့ဒီမှာဖော်ဝေးကတော့ကျွန်တော်တို့ဒီ88ကျောင်းကားတွေပါတဲ့အတွက် ဒီလိုရဲ့အနေနဲ့ဘဝလုံးကျွန်းမဲ့နေနဲ့တူအပေါ်ရအနေနဲ့လို့ပြောကြပါတယ်လက်ရှိမှာစစ်ရဲအစိုးရဖြစ်ရှိနေတဲ့ဂျာကာလာဒေသကြီးရဲ့အစိုးရကအာဏာသိမ်းစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုကိုနိုင်ငံတကာတရားရုံးတွေကနေတဆင့်အရေးယူနိုင်ဖို့စူးစမ်းနေပြီးတစ်ဖက်ကလည်းစစ်မှန်တဲ့လူခွင့်ရေးတွေနဲ့အတူတိုင်းသားတွေအားလုံးလိုချင်နေကြတဲ့အမျိုးသားဒန်းတူရေး ကိုပိုင်ပြရန်ခွင့်ကုတ္တမကိုဖန်တီးခွင့်ပြေဝရှိတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်နိုင်တဲ့အထိလှုပ်ဆောင်သွားကြမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောဆိုထားပါတယ်ရှင်။